ပကူတိုင်းဒေသအကြမ်းဖက်မြန်မာစစ်ကောင်စီကတလားကြော်ကြာဖျက်ဆီးသွားလာခွင့်ပိတ်ပင်ထားသောဓာတ်ထောက်ကျေးရွာအုပ်စုအတွင်နေထိုင်သူလူလက်ပိုင်းရွယ်စစ်ဆောင်နေသည့်ဇေယျကြီးမြို့ပေါ်တွင်ယခုစက်တင်ဘာလတတိယပတ်မှစတင်၍ရေကြီးရေလျှံမှုဖြစ်ပွားလာသဖြင့်နေအိမ်ပြန်ရာမှအင်ဂျင်စီယိုနံပေးထောင်ထားသောမြေမြုပ်မိုင်းကြောင့်ခြေထောက်ပြတ်ထွက်ဒဏ်ရာရရှိခဲ့သည်ဟုနီးစပ်သူတဦးကပြောသည်ပကိုးတိုင်းဒေသကြီးတောင်ငူခရိုင်ထန်းတပင်မြို့နယ်ဇယက်ကြီးဒေသအနောက်ချမ်းဓာတ်ထောက်ရွာတွင်ပြီးခဲ့သည့်စက်တင်ဘာလ15ရက်နေ့ကရေဘေးရှောင်ပြန်သူဒေသခံမျိုးသားတက်ဦးအကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များထောင်ထားသောနင်းမိုင်းပောက်ကွဲပြီးခြေထောက်ပြတ်ထွက်ဒဏ်ရာရရှိခဲ့ကြောင်းနီးစပ်ရာဒေသခံများမှသိရသည်ဇယက်ကြီးဒေသတွင်တကြော့ပြန်တိုက်ပွဲဖြစ်ပွားပြီးယနေ့အထိမိုင်းကြောင့်ထိခိုက်ဒဏ်ရာရသည့်ဒေသခံစက်တင်ဘာလ16ရက်နေ့ကဓာတ်ထောက်ရွာလမ်းနယ်ပေးအိမ်မွေးတရိဆန်နွားမတကောင်မှမိုင်းနှလုံးဆက်တိုက်ပောက်ပွဲတည်ဆုံခဲ့ရကြောင်းမျက်မြင်တွေ့ရှိသည့်ဓာတ်ထောက်ရွာခံတို့၏ပြောပြချက်အရသိရသည်ဇယက်ကြီးအနောက်ဘက်ရွာမှမျိုးပေါ်သို့ဈေးဝယ်လာသူအမျိုးသားတဦးစစ်တပ်ကပြစ်ခတ်သဖြင့်တည်ဆုံခဲ့ရသလိုအလောင်းကောက်ယူခွင့်မရဖြစ်ဖူးခဲ့သည်ဟုဇယက်ကြီးဒေသခံများကဆိုသည်ဇယက်ကြီးမှာရေတက်လာတော့ခိုလုံတဲ့နေရာတွေမရှိဘူးလေအကြမ်းဖက်မြန်မာစစ်တပ်ကပိတ်ထားတဲ့လမ်းကိုပြန်ဖွင့်ပေးတယ်ဆိုပေမဲ့လည်းမိုင်းရှိတဲ့နေရာတွေကိုသူ့အိမ်သားမှာထိတာခြေနောက်တစ်ဖက်ကပြတ်သွားတယ်ဟုနီးစပ်သည့်အမျိုးသားကပြောသည်ထို့ပြင်ဒဏ်ရာရရှိသူအမျိုးသားအားအိမ်နီးချင်းနှိစက်ရာမှဝိုင်းဝန်းကူညီရန်လှုပ်ဆောင်ခဲ့တော်လဲအကြမ်းဖက်မြန်မာစစ်ကောင်စီကဟန်တာပြစ်တင်ပြောဆိုမှုများရှိခဲ့သလိုအကြမ်းဖက်မြန်မာစစ်ကောင်စီနှင့်တော်လှန်ရေးအင်အားစုများထိတွေ့ပစ်ခတ်မှုဖြစ်ပွားပြီးနောက်အကြမ်းဖက်မြန်မာစစ်တပ်ကဇယက်ကြီးကင်မွန်းချုံလမ်းမကြီးအားပိတ်ဆို့မှုများလုပ်ခဲ့ပြီးလက်ရှိအထိဒင်းတို့ထောင်ထားသောနေမိုင်းများကိုပြန်မဖော်သည့်အပြင်မိုင်းရှိသည့်နေရာတဝိုက်တွင်လည်းတတိပေးလုံဆောင်ချက်မရှိသောကြောင့်ယခုလိုဖြစ်ပွားရကြောင်းဒေသခံများကဝေဖန်ပြောဆိုကြသည်တောင်ညိုစစ်ကြောင်းနှင့်ကရင်အမျိုးသားလူမျိုးရေးတက်မတော်တက်ရင်28အဖွဲ့တို့ပူးပေါင်းလုံဆောင်ခဲ့ကြောင်းတန်ဖြူစီရဲ့မြို့နယ်ရှိခလိန်ပတော်ရွာအနောက်ဘက်တွင်နေမြေရှင်းလင်းရေးပြုလုပ်နေသောအင်အား190ခန့်ရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်သားများကိုတောင်ညိုစစ်ကြောင်းနှင့်ကရင်အမျိုးသားလူမျိုးရေးတက်မတော်တက်ရင်28အဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြောင်းသိရှိရသည်ထိုတိုက်ခိုက်မှုအတွင်အကြမ်းဖက်မြန်မာကောင်စီတပ်သားနှင့်ဦးသေးဆုံးပြီး3ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရသည်အလားတူတန်ဖြူစီရဲ့မြို့နယ်ရှိရဲတခွန်ရွာသွေးတောက်ဆိုင်ဘုတ်အနီးတွင်နေမြေရှင်းလင်းမှုပြုလုပ်နေသောအကြမ်းဖက်မြန်မာစစ်ကောင်စီတပ်သားများကိုလည်းတောင်ညိုစစ်ကြောင်းကတိုက်ခိုက်ခဲ့ကြောင်းသိရှိရသည်စက်တင်ဘာလ18ရက်နေ့တွင်ရဲတခွန်ရွာသွေးတောက်ဆိုင်ဘုတ်အနီး၌နေမြေရှင်းလင်းရေးလှုပ်ဆောင်နေသောအကြမ်းဖက်စစ်ကောင်စီတပ်သားများကိုမွန်းလွဲ2နာရီမှ2နာရီ30မိနစ်အထိတောင်ညိုစစ်ကြောင်းကပျောက်ကြားပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရသည်ရန်သူစစ်ကြောင်းဗမာအထူးအခိုက်အကျအဆုံးချက်လက်စုံစမ်းနေစေဖြစ်ကြောင်းတိုက်ပွဲအပါအဝင်စက်တင်ဘာလတွင်တိုက်ပွဲစုစုပေါင်းတိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့ပြီးတောင်ညိုစစ်ကြောင်းကအထူးအခိုက်အကျအဆုံးမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြကြောင်းသိရှိရသည်ပြည်သူများအနေနဲ့သတိပြုသွားလာဖို့နဲ့ဘေးအန္တရာယ်တွေလည်းရှိတာမလို့အဆအဆအရာရာဂရုစိုက်စေခြင်းပါတယ်မွန်ပြည်နယ်တန်ဖြူစီရဲ့မြို့နယ်ရှိကုန်းမြင့်တာယာရွာအနီးတွင်နေမြေရှင်းလင်းရေးလှုပ်ဆောင်နေသောအကြမ်းဖက်မြန်မာစစ်တပ်ကိုတိုက်ခိုက်ရာအကြမ်းဖက်မြန်မာစစ်သားတဦးသေဆုံးခဲ့ကြောင်းတောင်ညိုစစ်ကြောင်းမှတာဝန်ရှိသူတဦးကပြောသည်ကုန်းမြင့်တာယာရွာအနီးတွင်နေမြေရှင်းလင်းရေးလှုပ်ဆောင်နေသောအကြမ်းဖက်စစ်သားများကိုတော်လှန်ရေးတပ်ဖွဲ့များကပျောက်ကြားပစ်ခတ်ခဲ့ရာအကြမ်းဖက်မြန်မာစစ်ကောင်စီတပ်သားတဦးသေဆုံးပြီး2ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရသည်စက်တင်ဘာလ20ရက်နေ့တွင်တိုက်ပွဲဆက်လက်ဖြစ်ပွားပြီးအကြမ်းဖက်မြန်မာစစ်ကောင်စီတပ်သားများထိခိုက်ကြဆုံးမှုရှိမရှိကိုဆက်လက်စုံစမ်းလျက်ရှိကြောင်းတောင်ညိုစစ်ကြောင်းနှင့်ပူးပေါင်းတပ်ဖွဲ့များအထူးအခိုက်အကျအဆုံးမရှိဘဲဆက်လက်လှုပ်ရှားနေလျက်ရှိကြောင်းသိရှိရသည်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကိုကချင်လူမျိုးရေးတပ်မတော်တွေကဝိုင်းဝန်းပိတ်ဆို့ထားတာကြောင့်တိုက်ပွဲပြင်းထန်နေတာဆိုင်းတောင်ရွာတိုက်ပွဲအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်သား30ကျော်သေဆုံးပြီးနေအိမ်200ကျော်လည်းမိရှုဖျက်ဆီးခံထားရသလိုပြည်သူ1000ကျော်ဘေးလွတ်ရာကိုထွက်ပြေးနေရပါတယ်
ကချင်ပြည်နယ်ဖားကန်မြို့နယ်နဲ့ရွှေကူမြို့နယ်တွေမှာစက်တင်ဘာလ၁၉ရက်နေ့ကအကျန်းဖတ်မြန်မာစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးကြောင့်ဖားကန်မြို့နယ်ဆိုင်းတောင်ရွာကိုစက်တင်ဘာလ၁၉ရက်ကလေကြောင်းတိုက်ခိုက်မှု၄ကြိမ်လုပ်ခဲ့ပြီးအရက်သား၃ဦးရှိသလိုစပေါ်ရွာမှာလက်နက်ကြီးကြားရောက်ပောက်ကွဲလာကြောင့်ပြည်သူ၂ဦးဒဏ်ရာရသွားတယ်လို့လုံခြုံရေးအဖွဲ့အစည်းများကမြို့သ
jalo, muda na u de ya yare, haka mu boga, durile, de shang li jabi, de song durie, a chella dreguro, a de se matia de bulo, tuga piovare, bumuji no buga, satimala, se goye nima, pagane, shwegu munego, a jampa nima, sikong siga, li jangne, jikata rishide, shwegu mune soya, sebe doka de sakango, la jita shide, Eri ma, jang na de yao tia si de, pa gan sang dang ba le, maniga, le yin ne la pita si de, lana ji re pita si de, era jang, pidu tikai da re si de, shwe gu ga ne, pamogu, lana ne, ye ka de la re, jampan yama si gong si de, demo chow si gu, satin ba la, se kuna yen ne ga, shwe gu mu ne, sin bong ji yu ane, pamo mu ne, nya le ji yu ane ma, kachin lum yao yi demro ga, jika ke bi, Demo bo bare, lenne ye karigu, tensi nangere lu, di da kanri ga bio bare. Federal Democracy birangzu di sao ye etwe, pine a gong ye mu ma, birangzu a gong ye ne doa wu, tabo du ni je le je chaman nangere lu, kaye muda si yong, kaye ni muda du de yi ba di ne, chi muda de ba wen, dayin da dolan ye apwe gu pwe ga, satin ba la se gu ye ni ma, tadin to bian ma re. Dolan ye lung ga la ma, Federal Democracy birang su di sao ya ma, pine a gong ye ga ni ma, birang su a gong ye gu doa me, era jang Federal a gong kai ma ye gu, yin di sao me su yin, Federal birang su ga le, a gong me su ra, a jeng jeng ka ga, sui nui bi ma, to bian ke ra, a chou cha a na ye, mung la ban shen lui ha, pine Federal unit du ye, di du lu lu pi bi, dan du ye ne, gu wai bia tan kuen gu, a chie ken ne, a chou cha a na, dui si ni nyung mu, Luru ne ni zong anna ne, a cho cha mu a che gen mu re dai lo ban guen anna go, kwe we ra go, sang yuan me lo so ba re, di da bo du ni jen ne, lo ngan zin re go. Na ga Federal Democracy bi rang su a gong zi ye duet, di a pwe gu pwe ga, na duet sang yuan doa me lo le, to bian ta ba re, do lan ye in a zu re a cha, sa len ni nan sang yuan me, lo ngan zin re go le, sui nui cha man nan ge re lo so ba re, Aku tebo du ni gere, dayin da dolan ye apwe si re de ma, kaye miuda si yong, kaye ni miuda du de ye ba di, che miuda de, kaye ni di a daimin kan gong si, ba o miuda fedre gong si, mungi de ba di, si anna shen dai pye ye, mungi fedre gong si, da ang nangye ye daimin kan gong si ne, miuda mi miya apwe jo miya ma nangye no ba wen ba re.